ချင်းမွန်ချင်းခံထိုင်တဲ့ဘုရားသခင်ဖြစ်တယ်။သုခင်လမ်းထဲမှာရှောက်တွားတဲ့အခါမှာလေချင်းမွန်ချင်းကိုခံထိုင်တဲ့ဘုရားသခင်ဖြစ်တယ်။ဟာလေလုယာ။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဂယုဏတော်သူ့ရဲ့ကျေးဇူးတော်ဟာကျွန်တော်တို့အတွက်လုံလောက်တော်ကြောင့်ဖြစ်တယ်။ဆက်လက်ပြီးတော့မှသူဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာကျွန်တော်တို့သုံးဝင်ကြရအောင်။ကျွန်တော်တို့ရဲ့အရာခတ်သိမ်းကသူ
ဒီနေ့ဒီနေရာမှာတင်းနေကျွန်တော်ကိုးကွယ်နေတော့ယေရှုဖရာပဲဖြစ်တယ်အလိုအဆုံးတော့သူဟာယေရှုဖရာပဲဖြစ်တယ်ကျွန်တော်စံနှလုံးသားအကျွေးမဲ့သူဖရာသခင်ကိုကိုးကွယ်ကြရအောင်
Yesu ma pyeong mle chin ne du a song me mi dan ne ฉันน้องเธอก็ไม่สุขตัวไหนเราไม่อยากจะมีตาชีฉันน้องเยซูคงอายลูกนี้ไม่เพียงธรรมดาเลยอยากด้วยเยซูพระเยี่ยมมากมายอวยยินดีกูเนี่ยพิจิตรลูกนี่ไม่เพียงไหนเราอยากมาชีวิตมาว่ามันชีวิต ကိုရရမြင့်တာဒီဒါသမီးရောက်တိုင်းပေါ်မှာဆုံးလင်းရအမြဲတမ်းပြည့်စုံတဲ့အခွင့်ကိုတော့ပြီးတော့ကြောင်းမှုကျေးဇူးတင်တယ်ဘဝမှာမရှိမဖြစ်လို့အတ္တယေရှုပဲဖြစ်တယ်ကိုရောကိုကိုးကွယ်ကြပါတယ်ဖာကိုရောယေရှုတော်မှာကိုးကွယ်ကြတဲ့သူရောက်တိုင်းကိုလည်းကိုရောကောင်းကြည့်ပေးပါဟုတ်ပြန်လည်းဝင်ခံရအောင် ลูกในในมาเพียงแต่มาตั้งในเดียร์ด้วยเยซูพระเยี่ยมมากมายวันนี้ตะโกนเลยวันนี้ตะโกนเลยพิจิตรเราได้มาเพียงในเดียร์มาชีวิต ลูกในในมาเพียงในเดียร์ด้วยลูกในในมาเพียงในเดียร์ด้วยเยซูพระเยี่ยมมากมายวันนี้ตะโกนเลยพิจิตรเราได้มาเพียงในเดียร์มาชีวิตลูกในในมาเพียงในเดียร์ด้วยลูกในในมาเพียงในเดียร์ด้วยเยซูพระเยี่ยมมากมาย ဝိညာဉ်တော်ရဲ့ဖြစ်တည်လို့ရမဖြစ်နိုင်တော့ရမရှိဘီလူနေနဲ့မဖြစ်နိုင်တဲ့အရာတွေယေရှုဖျားရဲ့မြတ်မှာမှာဝိညာဉ်တော်ရဲ့ဖြစ်တည်လို့ရမဖြစ်နိုင်တော့ရမရှိဘီနောက်ဆုံးတစ်ခေါက်လည်းဝင်ခံပါဟုတ်လူနေနဲ့မဖြစ်နိုင်မတတ်နိုင်တဲ့အရာလူနေနဲ့မဖြစ်နိုင်တဲ့အရာတွေဘယ်မှာရဖာ
ဖျားကိုရောကိုကျေးဇူးတင်တယ်လူနေအဖြစ်မဖြစ်နိုင်တဲ့ရာအားလုံးကိုဖြစ်စေတဲ့ဖျားဒါသမီးတို့ခက်ခဲတဲ့အချိန်မှာအမြဲတမ်းရှိပြီးမှနေရတိုင်းမှာအမြဲတမ်းရှိပြီးမှဒါသမီးတို့ကအမြဲတမ်းတည်တည်ရှိရှိတဲ့ဖျားကိုရောကိုကျေးဇူးတင်တယ်ကိုရောရဲ့နာမတော်ကိုချီးမြှောက်ပါတယ်ဖာဟာလေလုယာကိုရောဖျားကိုရောကိုကျေးဇူးတင်တယ်ချီးမွမ်းခြင်းကိုကိုယ်ခြင်းခိုင်ထိုက်တော်ဖျား ချီးမွမ်းခြင်းကိုယ်ခွေခြင်းအရာအလုံးကိုရောဖျားရဲ့လက်ဝဲမှာအနံ့တဲ့ကြာရှိသေးတဲ့အချိန်တိုင်းတစ်ခုစီတိုင်းမှာလေကိုရောကောင်းကြီးပေးပါချီးမွမ်းခြင်းကိုယ်ခွေခြင်းအရာအလုံးလက်ဝဲထမအနံ့တဲ့ခါမှာတပါးတိတော်သားတော်ယေရှုနာမကိုမြည်ပြီးဆုတောင်းဆက်ကအနံ့ပါရဖာအာမင်